မင်္ဂလာပါခင်ဗျာကျွန်တော်နာမည်နိုင်လင်းထုံးပါကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်ကျွန်တော်တို့ Windows Boost ပြုလုပ်တဲ့နီလန်လေးနှစ်ခုကိုကျွန်တော်ကဒီသင်ခန်းစာလေးမှာလက်တွေ့သင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာက Windows ကျသွားလို့ပဲဖြစ်ဖြစ်error တစ်ခုခုကြောင့်ကျွန်တော်တို့ Windows အသစ်ပြန်တင်ရတော့မယ့်အနေအထားမျိုးဆိုရင်ကျွန်တော်တို့အခုနောက်ပိုင်းမှာဆိုရင်ကျွန်တော်တို့ဒါ Windows version တွေကို online ကနေပြီးတော့ပဲ download ဆွဲကြတယ်ပေါ့နော်ကျွန်တော်တို့ဟိုရှင်တုန်းကဆိုရင်တော့ဒါ Windows query ဝယ်ပြီးတော့မှကျွန်တော်တို့တင်ကြတယ်အခုနောက်ပိုင်းမှာဆိုကျွန်တော်တို့ကိုတင်သွင်းကျင်တဲ့ Windows တွေကို online ပေါ်ကနေပြီးတော့အလွယ်တကူ download ဆွဲပြီးတော့မှကျွန်တော်တို့ Windows Boost တွေပြန်လုပ်မယ်ဒါမှမဟုတ်ကျွန်တော်တို့ Windows အခွေတွေပြန်ပြီးတော့မှပြုလုပ်မယ်ပေါ့ဒီလိုမျိုးပြုလုပ်ပြီးတော့မှ Windows အသစ်ပြန်ပြီးတော့မှတင်လို့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ Windows အသစ်ပြန်တင်တဲ့အခါမျိုးမှာကိုရှိမှာ memory stick လေးအလွယ်တကူရှိတဲ့အတွက်ကိုရှိမှာရှိတဲ့ memory stick လေးကိုအသုံးပြုပြီးတော့ Windows အသစ်ပြန်တင်ချင်တာဖြစ်တဲ့အတွက်အဲ့ဒီ memory stick လေးကိုကျွန်တော်တို့ Windows တင်လို့ရအောင် Boost အနေနဲ့ကျွန်တော်တို့ပြန်ပြီးတော့မှပြုပြင်ပေးရပါတယ်အဲ့တော့ပြုပြင်လို့ရတဲ့နီလန်လေးနှစ်ခုကိုကျွန်တော်ကဒီသင်ခန်းစာလေးမှာလက်တွေ့သင်ပြပေးသွားမှာဖြစ်ပါတယ်ကိုအဆင်ပြေတဲ့နီလန်လေးတစ်ခုနဲ့ကျွန်တော်တို့လိုက်ပြီးတော့မှလုပ်လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာစတစ်တွေကိုစတစ်တွေမှာကျွန်တော်တို့က format 2မျိုးရှိတယ်အဲ့တော့အဲ့ဒီရဲ့ format 2မျိုးကကျွန်တော်တို့ FAT32 ဆိုတဲ့ format နဲ့ NTFS ဆိုတဲ့ format နဲ့သူက2မျိုးရှိတယ်ကျွန်တော်တို့ဒီ memory stick တိုင်းမှာဆိုကျွန်တော်တို့ဒီရဲ့ format လေးနှစ်ခုရှိတယ်တစ်ခုက FAT32 ဆိုတဲ့ format လေးပါ FAT32 ဆိုတာကကျွန်တော်တို့ file allocation table ဆိုတဲ့ removable device ကိုကျွန်တော်တို့ဆိုလိုတာဖြစ်ပါတယ်အဲ့တော့ FAT format ဆိုတဲ့သဘောတရားက file တစ်ခုမှာဆိုရင်သူက 4K အထိပဲထောက်ပံ့ပေးနိုင်တယ်4K အထိပဲထောက်ပံ့ပေးနိုင်တယ်ဆိုတာကကျွန်တော်တို့ memory stick ရိုးကျွန်တော်တို့ memory stick လေးက FAT format နဲ့ပဲသူကလာတယ်အဲ့ဒီ FAT format နဲ့လာတဲ့memory stick လေးတွေကိုကျွန်တော်တို့ file size 4K ကျော်တဲ့ file တစ်ခုခုကိုကျွန်တော်တို့ထည့်သွင်းမယ်ဆိုရင်ကျွန်တော်တို့ကူးလို့ရမှာမဟုတ်ဘူး။ဘာလို့လဲဆိုရင်သူက file တစ်ခုမှာဆိုရင် 4K အထိပဲထောက်ပံ့ပေးနိုင်တာဖြစ်တဲ့အတွက် file 4K ကျော်သွားပြီဆိုရင်တော့ဒီရဲ့ FAT format လေးကကျွန်တော်တို့အလုပ်လုပ်မှာမဟုတ်ပါဘူး။ပြီးရင်နောက်တစ်ခုကကျွန်တော်တို့ volume အနေနဲ့ဆိုရင် 2TB ထိပဲကျွန်တော်တို့ 2000K ထိပဲကျွန်တော်တို့ဒီလက်ခံပေးနိုင်တယ်ပေါ့နော်။ပြီးရင်သူကဒီရဲ့ FAT format လေးอ่ะဆိုရင် OTG တွေနဲ့ကျွန်တော်တို့ mobile တွေ DVD set တွေမှာသူကတက်ဆင်ပြီးတော့အသုံးပြုနိုင်တယ် Windows တင်မရဘူးပေါ့နော် data reader လက်ခံနိုင်တယ်ဒါကတော့သူ့ရဲ့ FAT format လေးရဲ့ချွင်းချက်လေးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က memory stick တစ်ချောင်းဝယ်လိုက်တယ်အဲ့ဒီ memory stick တွေကကျွန်တော်တို့အသုံးပြုနေတဲ့လက်ရှိအသုံးပြုနေတဲ့ memory stick လေးတွေကကျွန်တော်တို့ FAT format နဲ့ပဲလာတာဖြစ်တဲ့အတွက်သူကဆိုကျွန်တော်တို့ Windows တင်လို့လည်းရမှာမဟုတ်ဘူး file 4K အထိလည်းfile 4K တဲ့ကြော်တဲ့ file လေးဆိုရင်လည်းသူကကူးလို့ရမှာမဟုတ်ဘူးကျွန်တော်တို့ Windows file လေးဆိုရင်အနည်းဆုံးကျွန်တော်တို့ 4K ကြော်တဲ့ 5K 6K လောက်ရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့က FAT format နဲ့ကျွန်တော်တို့ကူးချင်တယ်ဆိုကူးလို့လည်းရမှာမဟုတ်ဘူးပြီးရင်နောက်တစ်ခုကကျွန်တော်တို့ဒီ Windows တွေလည်းကျွန်တော်တို့တင်လို့မရတာဖြစ်တဲ့အတွက်ကျွန်တော်တို့ FAT32 ဆိုတဲ့ format လေးကိုကျွန်တော်တို့ကအသုံးပြုလို့ရတဲ့ Windows တင်လို့ရတဲ့ NTFS ဆိုတဲ့ format လေးကိုကျွန်တော်တို့ကပြောင်းပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ NTFS format ဆိုတာက New Type of File System ဆိုတဲ့ bootable device လေးဖြစ်ပါတယ်သူကတော့ဒီရဲ့ format လေးပြောင်းထားပြီးဆိုမှပဲကျွန်တော်တို့ Windows တင်ရန်အသုံးပြုလို့ရမယ်ဒီမှာတော့ကျွန်တော်တို့က OTG တွေ mobile တွေကျွန်တော်တို့ DVD set တွေမှာတော့ဒီရဲ့ NTFS format လေးကကျွန်တော်တို့တက်ဆင်ပြီးတော့အသုံးပြုလို့ရမှာမဟုတ်ဘူးဒါလေးတော့ကျွန်တော်တို့ရှိပါတယ်เนาะအဲ့တော့ကျွန်တော်ဒီမှာလက်တွေ့ပြပေးဖို့ရာအတွက်လက်ရှိကွန်ပျူတာမှာကျွန်တော် memory stick လေးတစ်ချောင်းထိုးလိုက်တယ်အဲ့တော့အဲ့ဒီ memory stick လေးတစ်ချောင်းကိုကျွန်တော်တို့သွားပြီးတော့ကြည့်လိုက်ပါမယ် Windows logo နဲ့ email နှိပ်ပြီးတော့ File Explorer ပေါက်ထဲကိုဝင်လိုက်တယ်ဒီမှာကျွန်တော်USB stick လေးတစ်ချောင်းထိုးထားတယ်ပေါ့နော်အဲ့တော့ဒီ 32K ရှိတဲ့ stick လေးတစ်ချောင်းထိုးထားတယ်အဲ့တော့ဒီရဲ့ stick လေးပေါ်မှာဆက်လက်ပေးထားတယ်သူ့ပေါ်မှာ right click နှိပ်ပြီးတော့မှ property ထဲကိုဝင်ပြီးတော့ကြည့်လိုက်တဲ့အခါမှာဆိုရင်သူ့ရဲ့ file format လေးကကျွန်တော်တို့ FAT32 ဆိုတဲ့ format လေးဖြစ်နေတာဖြစ်တဲ့အတွက်ကျွန်တော်တို့လက်ရှိအနေအထားအရဒီ stick လေးကိုကျွန်တော်တို့က Windows တင်တဲ့အခါမှာကျွန်တော်တို့အသုံးပြုလို့ရမှာမဟုတ်ဘူးအဲ့တော့ဒီသင်ခန်းစာလေးမှာကကျွန်တော်တို့က Windows Boost ပြုလုပ်တဲ့နည်းလမ်းဖြစ်တဲ့အတွက်ကျွန်တော်တို့ပြောင်းလဲပေးရမယ့် file format လေးက FAT32 ဆိုတဲ့ format လေးကနေပြီးတော့ကျွန်တော်တို့ NTFS ဆိုတဲ့ format လေးကိုကျွန်တော်တို့ပြောင်းလဲပေးရမှာဖြစ်ပါတယ်။ဘာကြောင့်ကျွန်တော်တို့က FAT နဲ့ဒီ NTFS ကိုပြောင်းပေးရလဲဆိုရင် FAT format ကကျွန်တော်တို့ Windows တင်လို့မရဘူး။ NTFS format က Windows တင်လို့ရတာဖြစ်တဲ့အတွက် FAT format ကနေပြီးတော့ NTFS format ကိုကျွန်တော်တို့ပြောင်းပေးရတာဖြစ်တယ်။အဲ့တော့ပြောင်းလဲလို့ရတဲ့နည်းလမ်းလေးတွေကိုကျွန်တော်ဒီမှာဆက်ပြီးတော့သွားမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဒီမှာ chain FAT32 နဲ့
anti-FF file system နဲ့ကိုကျွန်တော်တို့ပြောင်းလဲချင်တဲ့ဆိုရင်ပထမနည်းလမ်းလေးကကျွန်တော်တို့ run command ကနေပြီးတော့ကျွန်တော်တို့ဒီ CMD လို့ရိုက်ထည့်ပြီးတော့မှကျွန်တော်တို့ဒီပြောင်းလဲမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒီဒေးအသေးစိတ်လိုက်ပြီးတော့မှပြောင်းလဲတဲ့နည်းလမ်းလေးပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့ဒီ Rufus ဆိုတဲ့ software လေးကိုအသုံးပြုပြီးတော့မှ boosted ပြုလုပ်တဲ့နည်းလမ်းလေးဖြစ်ပါတယ်ဒါကတော့ကျွန်တော်လက်ရှိအသုံးပြုနေတဲ့နည်းလမ်းလေးတွေလည်းဖြစ်တယ်အခုသင်ပြပေးမယ့်နည်းလမ်းလေးနှစ်ခုလည်းဖြစ်ပါတယ်ပထမနည်းလမ်းလေးကကျွန်တော်တို့ဒီဒေးအသေးစိတ်လိုက်ပြီးတော့ပြောင်းလဲတာဖြစ်တဲ့အတွက်ကျွန်တော်တို့အတွက်အချိန်တွေကြာမယ်ဒါပေမဲ့ကျွန်တော်တို့ software တွေကျွန်တော်တို့ဘာ software မှမလိုဘဲနဲ့ပြောင်းလဲတဲ့နည်းလမ်းလေးဖြစ်ပါတယ်နောက်ထပ်ဒုတိယနည်းလမ်းလေးကတော့ကျွန်တော်တို့ Rufus ဆိုတဲ့ software ကိုအသုံးပြုပြီးတော့ပြောင်းလဲတာဖြစ်တဲ့အတွက်ကျွန်တော်တို့အတွက်အချိန်ကုန်သက်သာမယ်မြန်ဆန်မှုရှိမယ်ပေါ့နော်ဒီမှာကျွန်တော်တို့ချွင်းချက်တစ်ခုရှိတာကတော့သူ့ရဲ့ဒီ Rufus ဆိုတဲ့ software လေးကိုရှိမှာအရင်သင်ရှိထားမှာဒုတိယနည်းလမ်းလေးကကျွန်တော်တို့အသုံးပြုလို့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပထမနည်းလမ်းလေးဖြစ်တဲ့ဒီလေးအသေးစိတ်ကျွန်တော်တို့ဒီ run command ကနေပြီးတော့ပြုလုပ်တဲ့နီလန်းလေးကိုပထမအနေနဲ့ကျွန်တော်တို့လက်တွေ့ပြုလုပ်ကြည့်မယ်အဲ့တော့ run box ကနေပြီးတော့ CMD ဆိုပြီးတော့မှကျွန်တော်တို့ရိုက်ထည့်ပေးရမယ်ဒီအချက်လေးတွေကိုကျွန်တော်တို့ဒါတစင်ချင်းစီကျွန်တော်တို့လိုက်ပြီးတော့မှရိုက်ပေးရုံပဲပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ run box ဆိုတာကိုခေါ်ဖို့ရအတွက်ဆိုရင် Windows logo ရဲ့ R ကိုတွဲပြီးတော့မှနှိပ်ပေးရပါမယ်ဒါကြောင့်ကျွန်တော် keyboard ကနေပြီးတော့ Windows logo နဲ့ R နဲ့ကိုတွဲပြီးတော့နှိပ်လိုက်ပါမယ်နှိပ်လိုက်တာနဲ့ကျွန်တော်တို့ run ဆိုတဲ့ဘောက်လေးကြာလာတယ်အဲ့တော့ဒီရဲ့ run ဆိုတဲ့ဘောက်ထဲမှာကျွန်တော်တို့က CMD ဆိုပြီးတော့ရိုက်ထည့်ပါမယ် okay လေးနှိပ်လိုက်ပါမယ် okay လေးနှိပ်လိုက်မယ် okay နှိပ်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ဒုတိယအချက်လေးကိုဆက်ပြီးတော့ရိုက်ပေးရမယ် dispatch ဆိုတာလေးကိုကျွန်တော်တို့ရိုက်ပေးရပါမယ်စလုံးပေါင်းတွေတော့လွဲလို့မရဘူးเนาะဒီနေရာမှာတစ်ချက်သတိထားပေးပါ DISK PARD dispatch ဆိုပြီးတော့ရိုက်လိုက်မယ် enter လေးခေါက်လိုက်ပါမယ် enter ခေါက်လိုက်တာနဲ့သူကဒီဘက်မှာဒီ run command ဖောက်လေးတခုကျွန်တော်တို့ CMD ဖောက်လေးထပ်ပြီးတော့မှကြာလာတယ်ပေါ့နော်အဲ့တော့ဒီလိုမျိုးလေးကြာလာပြီဆိုရင်နောက်ထပ်တစ်ဆင့်ကျွန်တော်တို့ဆက်ပြီးတော့မှရိုက်ပါမယ်အဲ့တော့သူက dispatch ဆိုတဲ့ထဲကိုရောက်သွားပြီအဲ့တော့ကျွန်တော်တို့ dispatch ဆိုတဲ့ထဲကိုရောက်သွားတဲ့အခါမှာကျွန်တော်တို့နောက်တစ်ခု list ဆိုပြီးတော့မှကျွန်တော်တို့ရိုက်ထည့်ပေးရပါမယ် list ဆိုပြီးတော့ရိုက်ပေးရမယ် enter လေးခေါက်လိုက်ပါမယ်အဲ့တော့ list ဆိုပြီးတော့ရိုက်ထည့်လိုက်တာနဲ့ကျွန်တော်တို့ဒီမှာသူကကိုယ့်ရဲ့ကွန်ပျူတာထဲမှာတက်ဆင်ထားတဲ့ hard disk တွေကိုသူကပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ပြောပြပေးတဲ့အခါမှာဒီနေရာလေးမှာကျွန်တော်တို့အရင်အရေးကြီးရယ်เนาะ file တွေကိုကျွန်တော်တို့ကလွှဲပြီးတော့မှဖျက်ချမိရဆိုရင်ကိုယ့်ရဲ့ကွန်ပျူတာထဲမှာရှိတဲ့ data တွေအကုန်လုံးဆုံးရှုံးတတ်ပါတယ်ဒါကြောင့်ဒီနေရာလေးမှာနည်းနည်းလေးသတိထားပေးပါအဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့ကdisk 0ရဲ့ disk 1ရဲ့ဆိုပြီးတော့နှစ်ခုပြနေတယ်အဲ့တော့ကျွန်တော်တို့တစ်ချက်သိထားမှာကကိုယ့်ရဲ့ကွန်ပျူတာမှာက hard disk တက်ထားတဲ့ SSD တက်ထားတယ်ပေါ့နော်အဲ့တော့ကိုတက်ဆင်ထားတဲ့ hard disk ကဘယ်လောက် gig သုံးထားတယ်ဆိုတာလေးကိုကျွန်တော်တို့သိထားရမယ်ပြီးရင်ကျွန်တော်တို့တက်ဆင်ထားတဲ့ memory stick လေးကဘယ်နှ gig ရှိတယ်ဆိုတာလေးကိုကျွန်တော်တို့သိကြအောင်ကြည့်ပေးရမှာဖြစ်ပါတယ်အဲ့တော့လက်ရှိကျွန်တော်ရဲ့ကွန်ပျူတာမှာတက်ဆင်ထားတာကကျွန်တော်တို့32bit 32K ရှိတဲ့ memory stick လေးတစ်ချောင်းထိုးထားတယ်ပြီးရင်ကျွန်တော်ရဲ့ကွန်ပျူတာမှာက hard disk ကို 1TB သုံးထားတယ်အဲ့တော့ 1000K သုံးထားတယ်ပေါ့နော်အဲ့တော့ hard disk က 1000K ကအပေါ်က disk 0ဆိုတဲ့အရာလေးကကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာထဲမှာရှိတဲ့ hard disk ကြီးဖြစ်မှာပေါ့အဲ့တော့ disk 1ဆိုတာလေးကကျွန်တော်တို့တက်ဆင်ထားတဲ့ memory stick လေးရှိမယ်နောက်ထပ်ကျွန်တော်တို့ SSD တွေတက်ဆင်ထားရဲဆိုလဲဒီနေရာမှာကိုယ့်ရဲ့ကွန်ပျူတာထဲမှာတက်ဆင်ထားတဲ့ hard disk တွေ SSD တွေကိုဒီနေရာလေးမှာအားလုံးပြပြီးသွားမှာဖြစ်ပါတယ်အဲ့တော့ပြပြီးသွားပြီဆိုတာနဲ့ကျွန်တော်တို့နောက်ထပ်တစ်ဆင့်ကျွန်တော်တို့ဆက်ပြီးတော့ရိုက်ပေးရမယ် select disk 1နဲ့အဲ့တော့ကျွန်တော်တို့က select ဆိုတာက select ပေးပါမယ် disk 1ဆိုတာလေးကဒါလေးတွေကိုကျွန်တော်တို့ကကိုစားပြူတာဖြစ်ပါတယ်ဒီနေရာလေးမှာတကယ်လို့ကိုထိုးထားတဲ့ memory stick လေးက disk 0မှာရှိတယ်ဆိုရင် select disk 0ဆိုပြီးတော့ရေးပေးရပါမယ်အခုဒီမှာတော့ကျွန်တော်တို့က disk 1ဆိုတဲ့နေရာလေးမှာ stick လေးကဝင်နေတာဖြစ်တဲ့အတွက် select disk 1ဆိုပြီးတော့ရိုက်ပေးရမှာဖြစ်ပါတယ်ဒါလေးကိုကျွန်တော်တို့နားလည်လောက်မယ်လို့ထင်တယ်เนาะလွဲလို့မရဘူးလွဲရင်ကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာထဲမှာရှိတဲ့ data အချက်လက်တွေကျွန်တော်တို့ကုန်သွားမှာဖြစ်ပါတယ်ခဏလေးပါကျွန်တော်ဒီမှာကွန်ပျူတာလေးအားသွင်းလိုက်ပါမယ်အဲ့တော့အခုဒါဆိုရင်ကျွန်တော်တို့က select disk 1ဆိုပြီးတော့ကျွန်တော်တို့ရိုက်ထည့်လိုက်ပါမယ် SELECT disk 1ဆိုပြီးတော့ကျွန်တော်တို့ရိုက်ထည့်လိုက်မယ်ချက်ပြီးသွားပြီဆိုတာနဲ့ select disk 1ဆိုတာလေးကကျွန်တော်တို့ဒီရဲ့ memory stick လေးကိုညွှန်းတာဖြစ်တဲ့အတွက် disk 1ဆိုတာလေးကိုရိုက်ထည့်လိုက်တယ်ပြီးရင်တော့ enter လေးခေါက်လိုက်မယ်enter ခေါက်လိုက်တာနဲ့သူကစာလေးတွေပြပေးတယ်
this one is now the select day ဆိုပြီးတော့မှသူကပြပေးသွားတယ်အဲ့တော့ပြပြီးသွားပြီဆိုတာနဲ့ clean ဆိုပြီးတော့မှကျွန်တော်တို့ဒီရဲ့ memory state ထဲမှာရှိတဲ့ data တွေအကုန်လုံးကို cleaning ပြုလုပ်မှာဖြစ်တဲ့အတွက်နောက်ထပ်ကျွန်တော်တို့ထပ်ပြီးတော့ရိုက်ပေးရမယ် clean ဆိုပြီးတော့ရိုက်ထည့်ပေးပါမယ် cl လေး an clean ဆိုပြီးတော့ရိုက်ထည့်ပေးလိုက်မယ်ပြီးရင်တော့ enter လေးခေါက်လိုက်ပါမယ် enter ခေါက်လိုက်တာနဲ့ဒီမှာ dispatch successful in cleaning the data ပေါ့နော်ကျွန်တော်တို့ memory state ထဲက data တွေ cleaning လုပ်လိုက်တာဖြစ်တဲ့အတွက်အခုအချိန်မှာသွားကြည့်ရင်ကျွန်တော်တို့အဲ့ဒီ state ထဲမှာ data တွေဘာမှရှိမှာမဟုတ်တော့ဘူးကျွန်တော်တို့အကုန်လုံးကိုဖြတ်ပြီးသားဖြစ်သွားမှာပေါ့နော်ပြီးရင်နောက်တစ်ချက်ကျွန်တော်တို့ဆက်ပြီးတော့ cleaning လုပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ create partition primary ဆိုပြီးတော့မှနောက်တစ်ခုကျွန်တော်တို့ဆက်ပြီးတော့ရိုက်ပေးရမယ်အဲ့တော့ကျွန်တော်တို့ရေးလိုက်ပါမယ် create create partition primary ပေါ့နော်ပြီးရင်တော့ enter လေးခေါက်လိုက်မယ်စလုံးပေါင်းလေးတွေလွဲလို့မရဘူးเนาะတခြားလေးကြည့်ပြီးတော့ရိုက်ပေးပါ enter လေးခေါက်လိုက်မယ် enter ခေါက်ပြီးသွားပြီဆိုရင်တော့နောက်တစ်ခုကျွန်တော်တို့ select partition 1ဆိုပြီးတော့ကျွန်တော်တို့ထပ်ရိုက်ပေးရမယ် select partition 1 enter လေးခေါက်လိုက်ပါမယ် enter လေးခေါက်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီအောက်မှာနောက်ထပ် update ဆိုပြီးတော့မှရိုက်ထည့်ပေးရပါမယ် enter လေးခေါက်လိုက်မယ်အတာခောက်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ပြောင်းလဲမှာကဒီနေရာလေးမှာပြောင်းလဲပေးရမယ်အဲ့တော့ format ဒီ FAT format နဲ့ NTFF format ကိုကျွန်တော်တို့ကအတူတူထားချင်တာပြောင်းလဲချင်တာဖြစ်တဲ့အတွက် format FS ညီမျှချင်း NTFS ဆိုပြီးတော့မှရေးထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာ FORMAT format FS ညီမျှချင်း NTFS ဆိုပြီးတော့ရေးထည့်ပေးမယ်ကျွန်တော်တို့ enter လေးခောက်ပေးရမှာဖြစ်ပါတယ် enter လေးခောက်လိုက်တာနဲ့သူကဒီအောက်မှာ percent လေးတွေသူက 0% နေပြီးတော့စပြီးတော့ပြပေးနေတယ်အဲ့တော့ဒီနေရာလေးမှာကျွန်တော်တို့ 100% ပြည့်အောင်စောင့်ပေးရမယ်အခုဒီနေရာလေးမှာကကျွန်တော်တို့စောင့်တဲ့အခါမှာကိုယ့်ရဲ့ hard disk က 32GB ဖြစ်တဲ့အတွက်ကျွန်တော်တို့အချိန်ကတနာရီခွဲ2နာရီလောက်ထိကျွန်တော်တို့စောင့်ရတဲ့အခါမျိုးတွေရှိတယ်အဲ့တော့အခုဒီမှာဆိုကျွန်တော်တို့ 1% ဆိုပြီးစပြီးတော့တက်လာပြီပေါ့နော်အဲ့တော့အချိန်တနာရီခွဲ2နာရီလောက်ထိစောင့်ရတာဖြစ်တဲ့အတွက်ကျွန်တော်ကတော့ဒီမှာစောင့်မပြတော့ဘူးကိုယ်တိုင်လက်တွေ့လေ့ကျင့်တဲ့အခါမှာဆိုရင်တော့ကိုယ့်ရဲ့ setting လေးကိုကျွန်တော်တို့ပြည့်အောင်စောင့်ပေးမယ်ပေါ့နော်အဲ့တော့အခုဒီမှာတော့ကျွန်တော်တို့ကပြည့်အောင်မစောင့်တော့ဘူးအချိန်တွေရမ်းကြာသွားမှာဆိုတဲ့အတွက်ပါအဲ့တော့ဒါလေးကျွန်တော်တို့က 100% ပြည့်သွားပြီ complete ဖြစ်သွားပြီဆိုရင်အောက်မှာကျွန်တော်တို့ assign ဆိုပြီးတော့ရေးမယ် enter လေးခောက်မယ်နောက်တစ်ခေါက်ကျွန်တော်တို့ exit ဆိုပြီးတော့ပြုလုပ်ပေးလိုက်ပါမယ် exit ဆိုပြီးတော့မှကျွန်တော်တို့ပြန်ပြီးတော့မှထွက်လိုက်မယ်ပေါ့နော်ထွက်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့အားလုံးကျွန်တော်တို့ရသွားပြီအဲ့တော့ကျွန်တော်တို့ memory setting လေးကို FAT format ကနေပြီးတော့ NTFF format ကိုကျွန်တော်တို့အလွယ်တကူဘာ software မှာအသုံးမပြုဘဲနဲ့ကျွန်တော်တို့အခုနီလန်လေးအတိုင်းပြောင်းလဲပြီးသားလေးဖြစ်သွားပါလိမ့်မယ်အဲ့တော့ဒါလေးကိုတော့လက်ရှိအနေထားအရပိတ်လိုက်တော့မယ်နော်ပိတ်လိုက်တော့မယ်အဲ့တော့ဒါလေးတွေကျွန်တော်တို့ကmemory stick ကို FAT format ကနေပြီးတော့ NTFF format ကိုပြောင်းလဲပြီးသွားပြီဆိုရင်တော့ကျွန်တော်တို့အားလုံးလှုပ်ဆောင်ပြီးသွားတဲ့အခါမှာဆိုရင် window file အားလုံးကိုကျွန်တော်တို့ကူးယူပြီးတော့မှဒီ setting လေးတွေကိုကျွန်တော်တို့ထည့်သွင်းပြီးတော့မှအသုံးပြုနိုင်သွားပြီဖြစ်ပါတယ်အဲ့တော့အဲ့ဒီ setting လေးထဲမှာကျွန်တော်တို့ကို download ဆွဲထားတဲ့ Windows 10 Windows 11ပေါ့နော်ကိုသက်ဆိုင်ရာ download ဆွဲထားတဲ့ Windows file လေးတွေကိုကျွန်တော်တို့ copy ကူးမယ်ပြီးရင်ဒီ setting လေးတွေကိုလာထည့်ပြီးတော့မှကျွန်တော်တို့အသုံးပြုလို့ရသွားမှာဖြစ်ပါတယ်အဲ့တော့ Windows version တွေကိုကျွန်တော်တို့တစ်ပြိုင်တည်းထည့်သွင်းထားလို့ရတယ်အဲ့တော့ memory stick ကကျွန်တော်တို့ 32K ရှိတဲ့ memory stick ဆိုတော့ကျွန်တော်တို့ Windows 7 လည်းဒီထဲမှာထည့်ထားမယ် Windows 10 လည်းထည့်ထားမယ် Windows 11 လည်းထည့်ထားမယ်ပေါ့အဲ့တော့မတူတဲ့ Windows version တွေကိုကျွန်တော်တို့တစ်ပြိုင်တည်းထည့်ပြီးတော့လည်းအသုံးပြုလို့ရပါတယ်အဲ့တော့အသုံးပြုမဲ့အချိန်မှာကိုက Windows 10 တင်ချင်တယ်ဆိုရင် Windows 10 file လေးကိုကျွန်တော်တို့တစ်ခုပဲဖြည့်ချပြီးတော့မှဒါအသုံးပြုမယ်ပေါ့နော်တကယ်လို့ Windows 11အသုံးပြုချင်တယ်ဆိုရင်လည်းဒါ Windows 11 file လေးကိုပဲကြည့်ချပြီးတော့မှကျွန်တော်တို့အသုံးပြုအောင်ပါပဲဒါဆိုကျွန်တော်တို့ဘာ software မှမလိုပဲနဲ့အခုနီလန်လေးအတိုင်းကျွန်တော်တို့ပြုလုပ်တက်လောက်မယ်လို့ထင်ပါတယ်အဲ့တော့နောက်တစ်ခုကတော့ဒုတိယနီလန်လေးဆက်ပြီးတော့သွားမှာဖြစ်ပါတယ်အဲ့တော့ဒုတိယနီလန်လေးကတော့ကျွန်တော်တို့ Rufus ဆိုတဲ့ software လေးကျွန်တော်တို့ရှိထားမှအဆင်ပြေမှာဖြစ်ပါတယ်အဲ့တော့လေ့ကျင့်ဖို့ရအတွက်ဒီ software လေးမရှိနေသေးဘူးဆိုရင်လည်းကျွန်တော်စီကိုလာပြီးတော့မှတောင်းလဲလို့ရတောင်းလို့ရပါတယ်Messenger မှာလာပြီးတော့တောင်းပေးပေါ့နော်အဲ့တော့အခု DS software လေးကျွန်တော်တို့ download ဆွဲပြီးသွားပြီဒီ software လေးကိုအသုံးပြုပြီးတော့မှပြုလုပ်မှာဖြစ်တဲ့အတွက်လက်ရှိဒီ software လေး download ဆွဲထားတဲ့နေရာလေးကိုကျွန်တော်သွားလိုက်မယ်အဲ့တော့ data D တွေကနေပြီးတော့ကျွန်တော်တို့ software data file ဆိုတဲ့ထဲမှာကျွန်တော်တို့ Rufus ဆိုတဲ့ software လေး
download ဆွဲထားတာရှိတယ်ပေါ့နော်အဲ့တော့ DS software လေးကကျွန်တော်တို့သူ့ကိုနှစ်ချက်နေလိုက်မယ်နှစ်ချက်နေလိုက်တာနဲ့ကျွန်တော်တို့ဒီလိုမျိုးလေးတန်းပြီးတော့ပွင့်လာတယ်သူက portable software မျိုးစားလေးပေါ့နော်အဲ့တော့ဒီ software လေးကိုကျွန်တော်တို့ကအသုံးပြုပြီးတော့ကိုယ့်ရဲ့ memory stick ကို Windows boot stick ပြုလုပ်ချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ software လေးလက်ရှိဖွင့်လိုက်တယ်ဖွင့်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာကို download ဆွဲထားတဲ့ ISO file လေးကိုကျွန်တော်တို့ဆက်လက်ပေးရမှာဖြစ်တယ်အဲ့တော့ဒီမှာကျွန်တော်တို့ဆက်လက်ဆိုတာလေးကိုကျွန်တော်တို့နှိပ်လိုက်ပါမယ်နှိပ်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ဒီမှာကျွန်တော်တို့ download ဆွဲထားတဲ့ ISO file လေးကိုကျွန်တော်တို့ဆက်လက်ပေးရမှာဖြစ်ပါတယ်အဲ့တော့ Windows 10 64 bit ပေါ့နော်ကျွန်တော်တို့ဒီရဲ့ Windows version လေးကိုကျွန်တော်တို့ဆက်လက်ပေးမယ် open ဆိုပြီးတော့မှကျွန်တော်တို့ပြုလုပ်မှာဖြစ်ပါတယ်အဲ့တော့ပြုလုပ်လိုက်တာနဲ့ကျွန်တော်တို့ဒီအောက်မှာလည်းကျွန်တော်တို့ partition style တွေကိုတစ်ခါတည်းရွေးလို့ရတယ်ကိုက MPR partition နဲ့အသုံးပြုမှာလား GPT partition နဲ့အသုံးပြုမှာလားပေါ့နော်အဲ့တော့ကျွန်တော်တို့ GPT partition ဆိုတော့သူက UEFI ပုံနဲ့သူကတစ်ခါတည်းပြပေးသွားမယ် MPR partition ဆိုတော့ကျွန်တော်တို့ဒီမှာ BIOS နဲ့သူက BIOS system နဲ့ပြပေးသွားမယ်ပေါ့အဲ့တော့ကျွန်တော်တို့ကWindows တွေတင်တဲ့အခါမှာခုနောက်ပိုင်းမှာကျွန်တော်တို့ GPT partition ကိုပဲ UEFI mode နဲ့ပဲအဓိကအသုံးပြုတာဖြစ်တဲ့အတွက်ဒီနေရာမှာကျွန်တော်တို့ GPT ဆိုတာလေးကိုပဲကျွန်တော်တို့ရွေးပေးထားမယ်ပြီးရင်ဒီအောက်မှာကျွန်တော်တို့ file system ကလည်းကျွန်တော်တို့ NTFS ဆိုပြီးတော့မှကျွန်တော်တို့ဝင်နေမှာဖြစ်ပါတယ်အဲ့တော့ဒါလေးကျွန်တော်တို့ကအကုန်လုံးရွေးပြီးသွားပြီဆိုတာနဲ့ဒီအောက်မှာကျွန်တော်တို့ stat ဆိုတာလေးကိုကျွန်တော်တို့ပြုလုပ်လိုက်ရုံပါပဲအဲ့တော့အခုဒီကောင်လေးကိုကျွန်တော်ဒီမှာ stat ဆိုတာလေးကိုပြုလုပ်လိုက်မယ်နော်အဲ့တော့ဒီမှာကျွန်တော်တို့က stat ဆိုပြီးတော့ပြုလုပ်လိုက်ရင်ဒီမှာအစိမ့်တန်းလေးသူကအကုန်လုံးပြေးသွားလိမ့်မယ်အခုလက်ရှိအနေထားအရကျွန်တော်စောနောက်က 100% ပြည့်အောင်မစောင့်တဲ့အတွက်ကျွန်တော်တို့ဒီမှာသူကအစောနောက်က error file လေးကြာလာတာပေါ့နော်အခုဒီမှာဆိုရင်တော့ကျွန်တော်တို့ format တွေပါတယ်အကုန်လုံးပြုလုပ်ပြီးသွားပြီ ISO file စပြီးတော့မှ copy ကူးနေပြီဖြစ်ပါတယ်အဲ့တော့ဒါလေးကိုကျွန်တော်တို့က 100% တခါပြည့်အောင်လေးကျွန်တော်တို့စောင့်ပေးရမှာဖြစ်ပါတယ်အဲ့တော့ဒါလေးအားလုံးပြည့်သွားပြီဆိုရင်တော့ကျွန်တော်တို့ရဲ့ဒီ memory stick လေးက Windows 10နဲ့ stick လေး boot stick လေးအနေနဲ့ကျွန်တော်တို့ဖြစ်သွားပါလိမ့်မယ်အဲ့တော့အဲ့ဒီ stick လေးကိုကျွန်တော်တို့ကအသုံးပြုပြီးတော့မှကိုယ့်ရဲ့ computer ကို Windows အသစ်ပြန်ပြီးတော့တင်ချင်တဲ့အခါမှာဒီ stick လေးကိုအသုံးပြုပြီးတော့ကျွန်တော်တို့တင်သွင်းလို့ရတော့မှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ Windows boot stick ပြုလုပ်တဲ့နီလန်လေးနှစ်ခုကိုကျွန်တော်တို့နားလည်သဘောပေါက်လောက်ပြီလို့ထင်ပါတယ်ဒါလေးနှစ်ခုကိုကျွန်တော်တို့ကိုယ်တိုင်ပြန်ပြီးတော့လက်တွေ့စမ်းကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာကျွန်တော်တို့နားမလည်တဲ့နေရာလေးတွေရှိတယ်မလောက်တတ်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်တို့ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်ပြုလုပ်ပြီးသွားပြီကိုလည်းအမှန်တကယ်ကိုရှိမှရှိတဲ့ memory stick လေးကို boot stick အနေနဲ့ပြောင်းလဲပြီးသွားပြီဆိုရင်တော့ဒီသင်ခန်းစာလေးရဲ့ comment လေးမှာ DONE တန်းဆိုပြီးတော့မှရေးခဲ့ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာအခုဒီမှာကျွန်တော်ပြည့်အောင်မဆောင်တော့ဘူးเนาะအချိန်ရမ်းကြာနေမှာဆိုတဲ့အတွက်ပါ